2022 23 ပညာသင်နှစ် အထက်မြန်မာပြည် ပညာရေးဒီဂရီ ကောလိပ် ပေါင်းစုံ အားကစားပွဲတော် ဖွင့်ပွဲ အခမ်းအနားကို ဇန်နဝါရီ လ 31 ရက်နေ့ မွန်းလွဲ 2 နာရီက မန္တလေး အောင်မြေသာဇံမြို့နယ် အောင်မြေမန္တလာ အားကစားကွင်း တွင် ကျင်းပပြုလုပ်ပါတယ် ရှေးဦးစွာ ပြိုင်ပွဲဝင် အားကစားသမားများက ကွင်းရင်းတွင်း နေရာယူကြပြီး မန္တလေးတိုင်းဒေသကြီး အစိုးရဖွဲ့ ဝန်ကြီးချုပ် ဦးမောင်ကိုအား အလေးပြုကြပါတယ် တို့နောက်တိုင်းဒေသကြီးဝန်ကြီးချုပ်ကအမှားစကားပြောကြားပြီးတိုင်းဒေသကြီးဝန်ကြီးချုပ်နှင့်အတူစီးပွားရေးရာဝန်ကြီးဦးသိန်းထေပညာရေးဝန်ကြီးဌာနဆရာအတက်ပညာဦးစီးဌာနဒုတိယညွှန်ကြားမှုချုပ်ဒေါ်အေးဖြူစင်တို့ကပြိုင်ပွဲကိုဖဲချိုးဖြတ်၍ခန်းနာဖွင့်လှစ်ပေးကြပါတယ် ဆက်လက်၍ပြိုင်ပွဲဝင်အားကစားသမားများကအားကစားသစ္စာဒိဋ္ဌိလေးချက်ရွတ်ဆိုကြပြီးမန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးချုပ်ဦးမောင်ကိုမန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ဝင်ဝန်ကြီးများဆရာအတက်ပညာဦးစီးဌာနဒုတိယညွှန်ကြားမှုချုပ်နှင့်ပညာရေးဒီဂရီကောလိပ်ကျောင်းဦးကြီးများကပြိုင်ပွဲဝင်အားကစားသမားများအားလိုက်လံနှုတ်ဆက်ကပြိုင်ပွဲဝင်အသင်းများအားဂုဏ်ပြုလက်မှတ်များပေးအပ်ကြပါလေ
ပညာရေးဒီဂရီကောလိပ်ပေါလုံးဒင်းနှင့်အထက်မြန်မာပြည်ပညာရေးဒီဂရီကောလိပ်ထွက်ခွာကြပြီးကျောင်းသူအင်အားသုံးရာဦးတို့ကအေရိုဘစ်အကဖြင့်ကပြဖြောပြခြင်းမြန်မာတိုင်းအာကစားနည်းဖြင့်တရုတ်ပြခြင်းခရာတေးအာကစားနည်းဖြင့်တရုတ်ပြခြင်းဝူရှူးအာကစားနည်းဖြင့်တရုတ်ပြခြင်းများဖြင့်ဖြောပြကြပြီး ကြမ္မာကပညာဦးညီဌာနဆရာတက်ပညာဦးစည်းဌာနရဲ့ဒုတိယညွှန်ကြားမှုချုပ်ဒေါ်ရေးဖြူစင်မှာကျမတို့ကဆရာတက်ပညာဦးစည်းဌာနနေပြီးတော့ပညာရေးဒီဂရီကောလိပ်ပေါင်းစုံအားကစားပြိုင်ပွဲကိုကျင်းပနေပါတယ်အထက်မြန်မာပြည်မှာဒီမန္တလေးစုံအောက်မြန်မာပြည်မှာရန်ကင်းစုံဆိုပြီးတော့ဇုန်နှစ်ခုခွဲပြီးကျင်းပနေပါတယ် ကျမတို့ဒီအားကစားပြိုင်ပွဲကျင်းပတဲ့ရွေချက်ကတော့ပညာရေးဒီဂရီကောလိပ်ကျောင်းသားကျောင်းသူတွေဟာဒီမှာပထမနှစ်ကနေစတုထားနေဒီလေးနှစ်တည်းအောင်မှာဖြစ်ပါတယ်အဲ့ခါမှာကျမတို့ကနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရဲ့ဦးတည်ချက်ကိုရက်ထဲကလူမျိုးဦးတည်ချက်တရားဖြစ်တဲ့တမျိုးသားလုံးကျမ်းမာကြံ့ခိုင်ရေးနဲ့ပညာရေးမြန်မာရေးဆွဲဦးတည်ချက်ကိုအထူးလေးပေးဆောင်ရွက်နိုင်ဖို့အခွင့်အလမ်
ကျွန်တော်နာမည်ကကောင်းခင်ပါကျွန်တော်မိလာပညာရေးဒီဂရီကောလိပ်ကနေဆင်းသွားတဲ့အခါမှာအခြေခံပညာကိုရောက်သွားမယ်ကျွန်တော်တို့ရဲ့ဒီကျောင်းသားကျောင်းသူတွေဟာအခြေခံပညာမှာအားကစားကိုတင်ကြားပေးနိုင်တယ်အားကစားထူးချွန်တဲ့ဆရာတွေဖြစ်ဖို့လည်းရည်ရွယ်ပါတယ်အဲ့ဒါကနေမှတစ်ဆင့်ကျွန်တော်တို့ရဲ့နိုင်ငံအတွက်အားထားတဲ့မျိုးဆက်တဲ့လူငယ်တွေပေါ်ထွန်းလာဖို့ကတော့အဓိကရည်ရွယ်ချက်ပါအဲ့
ဘောလုံးပါကစားမှလာပြီးတော့ကိုသမားအနေနဲ့ပါဝင်ရှင်မှာဖြစ်ပါတယ်ကျွန်တော်တို့အကြောင်းဆိုရင်တော့ဒီပြိုင်ပွဲမှာဒီဗဟိုစင်ကိုတရားဖို့အတွက်ကျွန်တော်တို့အကြောင်းကဟိုဘောလုံးအားကစားဘောလုံးအားကစားရဲ့ဗော်လီဘောအားကစားချင်းချင်းပိုက်ချော်ချင်းပြိုင်ပွဲပြီးတော့မင်္ဂလီဗော်လီဘောအားကစား၄မျိုးလုံးမှာပါဝင်ပြီးတော့ကျွန်တော်တို့ကဗဟိုစင်တက်ဖို့အတွက်ကျွန်တော်တို့ကစူးစမ်းနေတဲ့အကြောင်းဖြစ်ပါတယ်ကျွန်တော်တို့တင်ရဟိုတက္ကသိုလ်ဒီဂရီပေါင်းစုံမန္တလေးတိုင်းဝန်ကြီးချုပ်ထားဝန်ကြီးချုပ်ပြိုင်ပွဲမှာကျွန်တော်တို့ကတတိယဟိုပေါ့တတိယဆိုကျွန်တော်ရရှိခဲ့တယ်ပေါ့ကျွန်တော်တို့ကအဲ့ဒီအတွက်အခုမှဆိုရင်လည်းကျွန်တော်တို့အဲ့ဒီမှဖြစ်ခဲ့တဲ့အမားတွေကိုအကောင်းဆုံးပြင်ဆင်ပြီးတော့ကျွန်တော်တို့အခုဗဟိုအဆင့်ပြိုင်ပွဲမှာအဲကျွန်တော်တို့ပထမရရှိအောင်လို့ကျွန်တော်တို့ကြိုးပမ်းတာဖြစ်ပါတယ်ယခုတရင်ကိုမန္တလေးအောင်မြေသားဇံမြို့နယ်ပြန်ကြားရင်းနှီးပြည်သူဆက်ဆံရေးဦးစီးဌာနကရိုက်ကူးတင်ပြထားခြင်းဖြစ်ပါတယ်ရှင်